ဝမ်းကျင်နေရဲ့ပြည်သူများအားလုံးမင်္ဂလာပါလို့လည်းကောင်းဆက်တာပါတယ်ရှင်ဒီနေ့မှာတော့ဆရာမဒုနာချင်းနဲ့ပတ်သက်ပြီးတော့ဆောင်းချင်းလိုက်နာပေးရမယ့်အချက်တွေနဲ့ဒုနာချင်းအတွက်တရင်ကြီးရွက်ရဲ့အကောင်းကျိုးအာနိသင်လေးကိုဝေမျှပေးသွားမှာပဲဖြစ်ပါတယ်ရှင်ဆရာမကတော့တော်ဝင်မမပါတိုင်းစီပညာရှင်တယောက်ဖြစ်ပါတယ်ရှင်ပထမဆုံးအနေနဲ့ဒုနာယောဂဖြစ်စေနိုင်တဲ့အကြောင်းရင်းတွေကိုဝင်ပြပေးချင်ပါတယ်ရှင်။ဒုနာယောဂဖြစ်စေနိုင်တဲ့အကြောင်းရင်းတွေကတော့အချိန်ကြာကြာမတ်တက်ရက်ပြီးအလုပ်လုပ်ရတာ။အချိန်ကြာမြင့်စွာဒူးကွေးပြီးအလုပ်လုပ်ရတာ။ထိခိုက်ဒဏ္ဍာရထားတာ။ဒူးစီကြီးပေါင်းတက်တာ။လေးဘက်နာအစီအောင်ယောဂရှိတာ။ဒါ့အပြင်ခန္ဓာကိုယ်ဝါဖြိုးလွန်းတဲ့သူ၊ခန္ဓာကိုယ်ပိန်ကြုံလွန်းတဲ့သူနဲ့အသက်အရွယ်ကြီးနေတဲ့သူတွေမှာလည်းဒုနာရဲ့ဝေဒနာကိုခံစားကြရပါတယ်ရှင်။ဒုနာယောဂဖြစ်စေရတဲ့အကြောင်းရင်းတွေကိုသိရှိပြီးတဲ့နောက်မှာတော့ဒုနာယောဂဖြစ်တဲ့အချိန်မှာရှောင်ကျဉ်ပေးရမယ့်အစားအစာတွေကိုလည်းဝေမျှပေးခြင်းပါတယ်ရှင်။ဒုနာယောဂဖြစ်နေတဲ့အချိန်မှာရှောင်ကျဉ်ပေးရမယ့်အစားအစာတွေကတော့ခွက်သား၊ဘဲသား၊ငှို့၊မြင်း၊ဝမ်းနည်းကလေးစာ၊တွင်းအောင်အစာနဲ့အကြောတင်းအကြောတက်စေတဲ့အစားအစာတွေကိုရှောင်ကျဉ်ပေးရမှာပဲဖြစ်ပါတယ်ရှင်။ဒုနာယောဂရှိတဲ့သူတွေအနေနဲ့စောင့်ခြင်းပေးရမယ့်အစားအစာတွေကိုသိရှိပြီးတဲ့နောက်မှာတော့ဒုနာယောဂတက်တာပြောက်ကင်းစေဖို့အတွက်ဦးစားပေးပြီးစားသုံးပေးရမယ့်အစားအစာတွေကိုလည်းကြောပြပေးခြင်းပါတယ်ရှင်။ဒုနာယောဂတက်တာစေဖို့အတွက်ဦးစားပေးပြီးစားသုံးပေးရမယ့်အစားအစာတွေကတော့သရင်ကြီးရွယ်နုနု၊ခွေးတော်ရွယ်၊ပူစီနာရွယ်၊ရုံးပတိသီ၊လက်ပံပွင့်၊ဗန္နာစေ၊ဖယုံစေ၊နေကြာစေနဲ့ငါးမျိုးမျိုးတို့ကိုဦးစားပေးပြီးစားသုံးပေးသင့်ပါတယ်ရှင်။ဒုနာယောဂအတွက်တသက်ပြောက်ကင်းနိုင်တဲ့စိပင်စီရွက်တွေရမှာတယင်းကြီးရွက်ကိုအသုံးပြုပြီးတော့ဒုနာယောဂကုသပုံကိုပြပြပေးခြင်းပါတယ်။ဒုနာယောဂအတွက်တယင်းကြီးကိုအသုံးပြုပြီးတော့စေဝတ်ပေါ်ဆက်တဲ့အခါပါဝင်တဲ့ပစ္စည်းတွေရတော့တယင်းကြီးရွက်အစို10သာ၊ကြောင်မန်းရွက်အစို10သာ၊ဂျင်းအစို5ချက်သာ၊စနွေးမုံ5ချက်သာနဲ့စကား5ချက်သာတို့ပါဝင်မှာဖြစ်ပါလေရှင်။အခုပြပြပေးခဲ့တဲ့ပါဝင်ပစ္စည်းတွေကိုအသုံးပြုပြီးတော့ဒုနာယောဂအတွက်စေချက်ထုတ်ပြုလုပ်ပေးနိုင်ပါတယ်။စေချက်ထုတ်ပြုလုပ်ပုံကတော့ပါဝင်တဲ့စစ်ပစ္စည်းအစုတွေကိုစလုံးစကူပြည့်အောင်ထောင်ထားပေးပါ။ထောင်ထားတဲ့စစ်ရွက်အစုတွေနဲ့အခြားပါဝင်ပစ္စည်းတွေကိုရောပြီးတော့ပိတ်စားတစ်ခုမှထည့်ပြီးတော့အထုတ်ပြည့်အောင်ထုတ်ထားပေးရမှာပဲဖြစ်ပါလိမ့်စဉ်။ဒါဆိုရင်တော့ဒုနာယောဂအတွက်အသုံးပြုနိုင်တဲ့စေချက်ထုတ်ကိုရရှိပြီးဖြစ်ပါလိမ့်စဉ်။အခုပြပြပေးခဲ့တဲ့ပမာဏဟာချက်ထုတ်နှစ်ထုတ်စာအတွက်ပမာဏပဲဖြစ်ပါလိမ့်စဉ်။ဒီစေချက်ထုတ်ကိုဒုနာယောဂအတွက်အသုံးပြုပေးနိုင်တယ်လို့ယူကြည်ပါယောဂါလေးဘက်နာအစိအောင်ယောဂါနဲ့လေးဖြတ်လေးငန်းယောဂါတို့အတွက်လည်းအသုံးပြုပေးနိုင်ပါလိမ့်ရှင်။ဒါ့အပြင်နာနေတဲ့ဒူးနေရာမှာသရင်ကြီးရွက်ကိုအုပ်ပြီးစီးပေးထားခြင်းအပြင်လည်းဒူးနာယောဂါကိုတက်တာပြောက်ကင်းစေနိုင်ပါလိမ့်ရှင်။အခုဆက်ပြီးတော့ဒူးနာယောဂါအတွက်အသုံးပြုပေးနိုင်တဲ့သရင်ကြီးရွက်လိင်စီပြုလုပ်ပုံကိုပြပြပေးခြင်းပါလိမ့်ရှင်။ဒီလိင်စီမှာပါဝင်တဲ့စီပစ္စည်းတွေကတော့သရင်ကြီးရွက်အစို10သာ၊ပယုတ်တစ်ချက်သာ၊မင်းတော်တစ်ချက်သားနဲ့နှမ်းစီ10သာတို့ပါဝင်မှာဖြစ်ပါလိမ့်ရှင်။ဒုနာယောဂအတွက်သရင်ကြီးလိင်စီပြုလုပ်ပုံကတော့ပထမဆုံးအနေနဲ့သရင်ကြီးရွက်အစိုးရကိုအညက်တညက်ထောင်ထားပေးပါထောင်ထားတဲ့သရင်ကြီးရွက်တွေနဲ့နှမ်းစီကိုရောပြီးတော့မီးနွေးနွေးနဲ့အနှဲငယ်ကျွတ်လာတဲ့အထိချက်ပေးရမှာဖြစ်ပါလေရှင်ဆေးရွက်တွေအနှဲငယ်ကျွတ်လာတဲ့အခါအစီကိုစီယူပြီးတော့ပယုံနဲ့မင်းတော်ကိုထည့်ပေးရမှာဖြစ်ပါတယ်ရလာတဲ့ဆေးအစီကိုလေလုံးနဲ့ပလင်းလုံးလုံးမှာထည့်ပြီးတော့တင်းစဲထားပေးရမှာပဲဖြစ်ပါတယ်ဒါဆိုရင်တော့ဒုနာယောဂအတွက်အသုံးပြုနိုင်တဲ့လိင်စီကိုရရှိပြီဖြစ်ပါလေရှင်ဒီစီကိုတစ်နှစ်နှစ်ကြိမ်လိမ့်ပေးခြင်းအပြင်ဒုနာဒုကိုက်တဲ့ယောဂကိုတက်တာစီမှာပဲဖြစ်ပါလေရှင်။ဒုနာယောဂဝေဒနာရှိတဲ့သူတွေအတွက်တစ်ခုတည်းပြေးနေတာကတော့ဒုနာယောဂကိုစနစ်တကျကုသမှုမခံယူခဲ့ဘူးဆိုရင်ဒူးတွင်းအစီခံချောက်တာဒူးတွင်းမှာရှိတဲ့အယုနဲ့အဆက်တွေပျက်စီးဆုံးပြေတာဒူးစီရဲ့အယုဝုံမင်းနဲ့အယုနုတွေပျက်စီးဆုံးရှုံးတာဒူးတွင်းမှာရှိတဲ့အယုနဲ့အဆက်တွေပျက်စီးဆုံးပြေတာဒူးစီရဲ့အယုဝုံမင်းနဲ့အယုနုတွေပျက်စီးဆုံးရှုံးပြီးတော့ကုသဖို့ခက်ခဲတဲ့နာရာစီဒုနာယောဂအထိဖြစ်သွားနိုင်ပါလေရှင်။ဒါကြောင့်ဒုနာယောဂဖြစ်လာပြီဆိုရင်ပုံပေါ်ဆက်ဆက်သဘောမထားဘဲနဲ့မှန်ကန်ထိရောက်တဲ့အနေနဲ့စနစ်တကျကုသမှုခံယူပေးဖို့အကြံပြုပေးခြင်းပါလေရှင်။အခုလောက်ဆိုရင်တော့ဒုနာယောဂနဲ့ပတ်သက်ပြီးတော့စောင့်ကြဉ်ရန်လိုက်နာရန်အချက်တွေနဲ့ဒုနာယောဂတတ်တာပြောက်ကင်းစေဖို့အတွက်သင်ကြီးရွက်ရဲ့ကောင်းကျိုးအာနိသင်တွေကိုအတန်အသင့်သိရှိလိမ့်မယ်လို့ညွှန်လဲပါလေရှင်။ဝမ်းကျင်နေရဲ့ပြည့်တည်းများအားလုံးပဲယောဂဗျာတွေကင်ဝေးပြီးတာယာပျော်စင်တဲ့ဘဝတွေပိုင်ဆိုင်နိုင်ကြပါစေရှင်။အခုလိုမျိုးအကျိုးရှိစေမယ့်ကျန်းမာရေးဗီဒီယိုလေးတွေကိုကျမတို့ဝမ်းချန်နယ်ကနေစစမပြတ်တင်ဆက်ပေးဖို့မှာဖြစ်တဲ့အတွက်ကြောင့်ဆက်ဆက်ဆောင်ကြည့်အားပေးကြဖို့မေးကြပါနဲ့ရှင်။